နေတို့အဖွဲ့ဝင်နိုင်ငံတွေရဲ့သူတို့တပ်ဖွဲ့တွေကိုယူကရိန်းကိုဆေးလို့ဖို့သဘောမတူခဲ့ကြကြောင်းပိုလန်သမ္မတအန်စီဒူဒါကပြောကြားခဲ့တာနဲ့ပတ်သက်ပြီးစပွန်နက်သတင်းဌာနကဖော်ပြခဲ့ပါတယ်။ဥရောပသမဂ္ဂ EU နဲ့နေတို့နိုင်ငံအချို့ကနှစ်နိုင်ငံသဘောတူညီချက်တွေကိုအခြေခံပြီးယူကရိန်းကိုသူတို့ရဲ့စစ်တပ်တွေဆေးလို့မဲ့အလားအလာနဲ့ပတ်သက်ပြီးစဉ်းစားနေရလို့ဆလိုဗက်စကီးယားဝန
ဒီကြားတဲ့သဘောတူညီချက်မရခဲ့ပါဘူးမတူကွဲပြားတဲ့ရွေးချယ်စရာတွေရှိခဲ့ပေမဲ့တည်ကြတဲ့ဆုံးဖြတ်ချက်မျိုးမရရှိခဲ့ပါဘူးလို့ဒူတာကပြင်သစ်နိုင်ငံပါရမီတို့မှာပြောလို့တဲ့ယူကရိန်းကိုအကူအညီပေးရည်ညီလာခံအပြီးမတင်တော့တွေ့ကိုပြောကြားခဲ့ပါတယ်ပြင်သစ်သမ္မတအီမန်နျူရယ်မက်ခရွန်ကတော့ယူကရိန်းကိုနေတော့တတ်တွေဆေးလွှတ်နိုင်တဲ့အခြေအနေနဲ့ပတ်သက်ပြီးဘာကိုမှရည်ပြတ်မပ